မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇာလံကတော့အယိုးဖိုးထောင်တဲ့တိုက်ဆက်ဆိုတဲ့ပရာလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တရတန်းရွာရဲ့ตาရလှတဲ့မနက်ခင်းလေးတစ်ခုမနက်ခင်းဖြစ်တာနဲ့ညီရွာသူရွာသားတွေကတောရွာဓလေ့ထုံးတဲ့အတိုင်းလဲရလုပ်ငန်းခွင်ကိုဝင်ဖို့အတွက်စိုင်းပင်းနေကြချင်းရွာလေလမ်းစီကအရှိကိုရှောက်ပါလို့အနောက်ကိုရေမျောလိုက်ရင်တကုန်းနိုင်ရွှေကုတ်ကားနဲ့ဖျားဖျားလေးမြင်တန်းတန်းတူတန်းဟဲ့မြေပြေးထားတဲ့ကွာဖိတ်သားကြီးဟေ့တက်ကလုတ်တက်ကလုတ်တက်ကလုတ်အယိုးဖိုးထောင်ကတချင်းကိုတန်နေတန်တာနဲ့တိဆောကရွာတွင်းကိုစီးရောမြင်းလို့သတ်မှတ်ထားတဲ့အုံနာတစ်ခုကိုစီးနေပြီးတော့ဝင်ရောက်လာတယ်ဒါကတရတန်းရွာရဲ့မနက်ခင်းတိုင်းမြင်တွေ့နေကြပုံရိပ်တစ်ခုအမှန်တိုင်းပြောရရင်တော့ဖိုးထောင်ကယိုးနေပေမဲ့တခြားအယူရည်နဲ့မတူပဲနဲ့တမို့ထူးခြားတယ်လို့ပြောရမယ်သူရဲ့ကျင်စရိုက်ကတခြားအယူတွေလိုအရင်ဆန်လည်းမရှိဘူးအလုံးလုံးဆရာရှိရင်ဝင်ရောက်လောက်ကင်ပိတ်တက်ပြီးတော့စားဆရာရှိရင်လည်းဝိုင်းစားတန်းစားတယ်ပြီးရင်တော့ရွာယိုးကိုပေါ့ရှောက်သွားကသူ့စိတ်ထဲမှာရှိရတဲ့ခြင်းကိုအော်ဆိုတတ်တယ်ပြီးတော့သူရဲ့အချင်းဆိုင်ထဲမှာအရန်ကိုထူးဆန်းတဲ့အမူကြီးတစ်ခုကမနဲ့စောစောနေထွက်ချိန်တိုင်းမှာရွာလယ်မှာရှိတဲ့ဘုန်းကြီးကျောင်းစီကိုခြိတက်ပြီးတော့ကျောင်းရဲ့ဝေယဝဆတွေကိုကိုကြီးလောက်ကင်ပေးလေရှိတယ်။ဆုံးခံချိန်ရောက်ရင်လေရှေ့ဆုံးကနေပြီးတော့သူ့ရဲ့စီးရမြင်းကိုစင်းနေကဆွန်းတော်ပြို့လို့လိုက်တော်တက်တယ်။နေ့လယ်ဆွန်းစားပြီးချိန်ရောက်ရင်လေတန်ငါတော်တွေဆွန်းဖုံးပြီးလို့ပြီးစီးပါကထမင်းစားကစေးကြောစရာတွေရှိတာတွေစေးကြောပြီးတော့သူလုံးနေကြတနစ်တာလုတ်တွေပြီးဆုံးလို့ညအချိန်ရောက်တဲ့ခါမှာဖိုးထောင်ကသူနေထိုင်ရာတရက်ပင်ညီနောင်စီကိုပြန်ပြီးတော့နေတတ်တယ်။သူနေထိုင်ရာတရက်ပင်ညီနောင်စီကိုရောက်တဲ့ခါမှာတော့အေးအေးလေးလိုပဲအနားယူတယ်။ဒီလိုနဲ့ရိုးနေပေမဲ့အနေအေးတဲ့သူတစ်ပါးကိုလည်းကိုညိတတ်တဲ့ဖိုးထောင်သူကရွာမှာရှိတဲ့လူကြီးလူငယ်ခလေးပါမကျန်းအားလုံးကချစ်ကြညာတယ်။ဒါကြောင့်ဖိုးထောင်ကိုတရက်ပင်ညီနောင်စီမှာတယောက်တည်းနေထိုင်တာကိုစိတ်မချလို့ရွာတွင်းကိုခေါ်ပြီးတော့နေစရာပေးထားပေမဲ့ဖိုးထောင်ကခဏတဖြုတ်သာနေလေးရှိပြီးမကြခင်ရက်မှာပဲတရက်ပင်ညီနောင်ရှိရာစီကိုသာပြန်ပြီးတော့နေတတ်တယ်။ဒါကြောင့်တရက်ပင်ညီနောင်အောက်မှာသူနေထိုင်မှုအတွက်တဲတလုံးကိုရွာသူရွာသားတွေကစုပေါင်းပြီးတော့ဆောက်လုပ်ပေးထားလိုက်တယ်။တရက်ပင်ညီနောင်တရက်တန်းရွာရဲ့အရှိတ်ခလန်းလန်းမှာရွေးသူတရက်ပင်နှစ်ပင်ရှိတယ်။တက်တန်းဘလောက်ရှိတယ်ဆိုတာမခံမှန်းတရလာအောင်။တပင်ချင်းစီရဲ့လုံးပတ်တွေကယောက်ျား၃ဘတ်စာကန်ရှိပြီးတော့တက်တန်းရင်နှစ်ချုပ်ပင်ကြီးတွေအချောင်လှန်းအရန်ကိုကျန်နေ။နေကင်းဘတ်တောင်တယောက်ထွက်တော့ပါကဂဲနေပြချင်းနဲ့အမွှေးနဲ့နေရရှိပြီးမကြခင်နွားပေါက်စာကန်ရှိတဲ့ခွေကြီးကိုလိုက်ဆွဲတာကြောင့်ထပ်ပြီးရခြင်းတွေတခါတည်းရန်အဝိပြေဝထားတဲ့မင်းကလေးတွေကိုတွေ့ရခြင်းတွေကိုမကြခဏကြုံမှုကြတာမို့လို့ရွာသူရွာသားတွေကဒေနီယာကိုဝေဝေကနေရှောင်ရှားတတ်တယ်။ဒါကြောင့်တရက်ညီတော်ခွေးတဟောင်းဘယ်တော့ခါမှမတော်နဲ့ဆိုတဲ့စာချုပ်ချိုးပြီးတော့ကန့်တတ်ထားလိုက်တယ်။ပါဇက်ရဆိုရင်ရတချို့ကဒေနီယာမှာတန်းရှိတယ်လို့ကတချို့ကဂျပန်ခေတ်ကသုံးမှန်းတွေဒေနီယာမှာကွတ်မြက်လေးရှိတယ်လို့ကပြောကြတယ်။ဘလို့ပဲဆိုဆိုအချောက်လန့်ကျန်တာကတော့အမှန်တကယ်ပဲဖြစ်တယ်ဘလို့ပဲဖြစ်ပါစေဒီတရက်ပင်ညီနောင်မှာဖိုးထောင်နေတယ်ရှေးရည်စဲကြောင့်လားဒါမှမဟုတ်အယုမှုလို့ပဲလားမချောက်လန့်တာလားဘယ်ဟိတိတွေကိုတော့လုံးဝရှာလို့မရဘူးဒါပေမဲ့ဘသူမှအဖြေရှာမရတဲ့တရက်ပင်ညီနောင်ပြီးတော့ဖိုးထောင်တို့ရဲ့စုံစမ်းမှုကအခုလိုဖြစ်လာတယ်ဒီနေ့ဖိုးထောင်တယောက်ဘုန်းကြီးကျောင်းအောက်မှာအိတ်နေတော့ဖိုးထောင်လူလေးခဏထပါဦးခေါ်တာညောင်းဖိုးထောင်ခေါင်းထောင်မြည်ကြည့်လိုက်တယ်ဝိပြုစင်ကြဝိပြီးတော့ရောင်စောင်းစိတ်ထားတဲ့လူကြီးတယောက်ကိုတွေ့တယ်ဗျာအဘကဘာတူလဲပြီးတော့ကျုပ်ကိုဘာခိုင်းမလို့လဲလူလေးအဘကတရက်ပင်ညီနောင်တိုက်ကပါအခုလူလေးကအဘတို့ရဲ့ရှေးစီရေးစဲရဆက်နေမှုတွေရှိတယ်အဲ့ဒါကြောင့်လူလေးကိုအဘတို့စီမှာလာနေဖို့လာခေါ်တာလူလေးအနေနဲ့အဘတို့နဲ့လိုက်ပြီးနေနိုင်လား
ဝိပုစင်ကျဲဝှက်ထားတဲ့အဖိုးရဲ့စကားကြောင့်ဖိုးတောင်ခဏစဉ်းစားတယ်။ခဏကြာတဲ့ခါမှာဖိုးတောင်တစုံတရာကိုတတိယသွားတယ်။ပြီးတော့အဖိုးကိုကြည့်ပြီးတော့ဟာအဘတို့ကတိုက်ကဆိုတော့လိုက်နေကျုပ်တည်သွားမှာပေါ့ဗျာမလိုက်ချင်ဘူးဗျာကျုပ်ဘာသာဒိတ်တိုင်းလေးပဲနေပြစေ။အဲဒီကအဘကဖိုးထောင်ကိုကြည့်ပြီးတော့သဘောကျစွာပြောနေ။အင်းလေလူလေးကလိုက်ပြီးမနေချင်ဘူးဆိုလေသဘောပဲ။ဒါပေမဲ့အဘတို့တိုက်ကနောင်ပွင့်တော်မူမဲ့ဖျားရှင်ကိုလူတန်းမှုပစ္စည်းတွေကိုစောင့်ရှောက်နေရတာမလို့အနောက်ရက်တစ်စုံတရာကြုံချက်လာရင်လူလေးကူညီပေးပါ။အခုတလောအဘတို့နားမှာနေတဲ့ပုံစံမှာတိုက်သမားတွေခြေရှုပ်နေတယ်။ဒါတော့ဖြစ်တယ်မဟုတ်လား။ကူညီမယ်မဟုတ်လားလူကလေး။အဘရဲ့စကားကိုဖိုးထောင်တယောက်ခဏထပ်မံစဉ်းစားတယ်။ပြီးတော့အဘကိုကြည့်ပြီးတော့အင်းလေဒါတော့ကျုပ်ကူညီနိုင်တယ်။ဖိုးထောင်ရဲ့စကားဆုံးမှာအဘကကျေနပ်သွားတယ်။ပြီးတော့ခေါင်းကိုတဆက်ဆက်ညှင့်ပြီးတော့ကျေးဇူးတင်ပါတယ်လူလေး။အဲ့လိုပြောပြီးတော့ဖြက်ကနေပျောက်သွားတယ်။အဘပျောက်သွားပြီးနောက်မှာဖိုးထောင်တယောက်အိမ်နေရာကနေလန်လို့လာတယ်။အဲ့ဒီအိမ်မက်ကိုမှတ်ပြီးတဲ့ချိန်ကစပြီးတော့ဖိုးထောင်ကတရက်ပင်နဲ့ပတ်သက်ပြီးထူးခြားမှုတွေကြောင်းလာရတယ်။ဒီနေ့မှာမိုးရင်အချိန်မို့လို့မိုးရမ်းကောင်းတယ်။ရွာနဘေးမှာရှိတဲ့ရင်ကွက်ချောင်းထဲမှာရေတွေဆိုတာပြည့်ရှမ်းနေတယ်။ချောင်းကတောင်ပေါ်မှာချောင်းပြားခံတာမို့လို့ရေစီးရမ်းကောင်းတယ်။တညမှာတော့မိုးအီးအီးနဲ့ရွာနေတာဖိုးထောင်တယောက်ဖုန်ကြီးချောင်းအောက်မှာအိပ်ပျော်နေတော့လူလေးလူလေးထပါဦး။ဖိုးထောင်ထားကြည့်တော့ဟိုတခါကအိမ်မက်ထဲမှာမြင်ရတဲ့အဘဖြစ်တယ်။ဗျာဟင်အဘပါလား။ဘာဖြစ်လို့ပါလဲ။လူလေးချောင်းရည်ချောင်းမကြခင်မှာကမ်းပါပြတော့မယ်အဲ့ဒါချောင်းဘေးမှာနေတဲ့လူတွေအန္တရာယ်ရှိတယ်လူလေးသွားပြောပြီးတော့ကိတ်ထုတ်ပေးလိုက်ပါအဲ့ဒီခါဖိုးထောင်ကအဘကိုအဲ့ချင်မတူနဲ့ကြည့်တယ်ဟုတ်ကဲ့ပါဘာကြုတ်ပြောလိုက်ပါမယ်အဲ့လိုပြန်ပြောတော့ဖိုးထောင်စကားဆုံးတာနဲ့အဘကဖြက်ခနဲ့ပြောက်သွားတယ်အဲ့နောက်ဖိုးထောင်လည်းအိမ်ရတဲ့ပြန်ဝင်ပြီးတော့အိတ်ဆက်လိုက်တယ်ဘုံဆိုတဲ့တနေ့တူအမလီပြရုတ်တရက်ကရင်မော်ကနေဆွဲချခံလိုက်ရတာမလို့ဖိုးထောင်လှုပ်လှက်ထပြီးတော့ဆွဲချရဲ့လူကိုကြည့်ရခုနကအဘကိုထပ်မံတွေ့ရတယ်အဘကျုပ်ကိုဘာလို့ဆွဲချတာလဲလူလေးအမြန်သွားပြောပါအချိန်မမီပဲနေလိမ့်မယ်အဲ့ခါဖိုးထောင်လည်းအိယာကကုံယုံထပြီးတော့ကျောင်းပေါ်ပြေးတက်ကဆရာတော်ကိုနှုတ်ပြီးတော့အကျိုးကြောင့်ပြောတယ်အဲ့နောက်ဆရာတော်ကရွာသူရွာသားတွေကိုလိုက်လံနှုတ်ပြီးတော့ကမ်းပါဘေးမှာနေထိုင်သူတွေရဲ့ပစ္စည်းတွေကိုရွှေ့ကျင်တဲ့မိသားစုတွေအားလုံးကိုလုံခြုံရာစီကိုပို့ဆောင်ပေးကြတယ်။အားလုံးပြီးဆုံးစိတ်မှမနှံ့မိုးလင်းနေပြီ။ဒါပေမဲ့ကမ်းပါကမပြုတ်ဘူး။အဲ့ခါမှာတော့အရန်မူးနေတဲ့ရွာသားတယောက်ကဖိုးထောင်ကိုကြည့်ပြီးတော့သူများတွေအိတ်ကောင်းနေတာကိုနှောက်ရက်တဲ့ဆောက်ယူကအေးခဏနေလို့မှကမ်းပါမပြုတ်ရင်မင်းတိတ်ပြီးသားမှကျိန်မောင်းနေ။ရွာသူရွာသားတချို့ကလည်းအမိုးသမားရဲ့စကားကြောင့်ဖိုးထောင်ကိုရောပြီးတော့စိတ်ဆိုးကြတယ်သူတို့ကသူတို့လည်းအယူစကားကိုနားထောင်ရကောင်းလားဆိုပြီးတော့စိတ်ဆိုးမှန်ဆိုးနဲ့ပစ္စည်းတွေယူပြီးတော့ကမ်းပါဘေးမှာရှိတဲ့အိမ်ကြီးစီကိုပြန်ဖို့ပြင်ဆင်ကြတယ်အဲ့ချိန်မှာပဲချောင်းမက်စီကနေဟောဟောဟုံးဆိုတဲ့တော်လေးတန်ကြီးပြေးပြီးတော့ကမ်းပါတွေစပြောတယ်ကမ်းပါပြူကြတဲ့ထဲမှာတချို့အိမ်တွေပါပြူချပြီးတော့မျောကုန်တယ်အဲ့ခါမှာပဲပြန်ရန်ပြင်ဆင်ကြသူတွေထိုင်လန်သွားပြီးတော့ဖိုးထောင်ကိုကျေးဇူးတင်စကားပြောဆိုကြတယ်ဖိုးထောင်ရဲ့တရင်ကလည်းအဲ့ဒီနယ်တကျောမှာငယ်ချင်းညချင်းဆိုသလိုတရင်မှွေသွားတယ်အဲ့ဒီဖြစ်ရဲ့နောက်ပိုင်းမှာတော့ရွာမှာရှိတဲ့လူအများကဖိုးထောင်ရဲ့စကားကိုအလွယ်တကူမပယ်ရှားရတော့ဘူးဖိုးထောင်ကလည်းပြောတိုင်းမှန်နေတာအဲ့ဒီနောက်ပိုင်းမှာတော့လူတချို့ကဖိုးထောင်ကိုဘယ်တင်တွက်ခိုင်းမြန်နေအဲ့ခါဖိုးထောင်ကဘယ်တင်လာမေးသူတွေကိုအဘရဲ့အကူအညီနဲ့ပြောရမှန်ကန်နေပြန်နေဒီတရင်ကလည်းတူတော်ချင်းတရင်လွလွပြန်နေပြန်ရဖိုးထောင်စီကိုရွာနေချုပ်ဆက်တွေကပါလာမိကြတယ်ဒါကြောင့်သူနေထိုင်ရာအကြောင်းအောက်မှာအမြဲတမ်းလူစီကားနေတယ်အချိန်ကြာလာတဲ့ခါမှာဖိုးထောင်ကရွာထဲမှာမနေတော့ဘူးလာရောက်ပြီးတော့ဘဲဒင်းမေးသူတွေကြောင့်မက်စီနောက်တယ်လို့ဆိုပြီးတော့တရက်ပင်ညီနောင်ရှိရမှသာတွားရောက်နေထိုင်တယ်ရွာနဲ့ပတ်သက်ပြီးတော့ရေးချောင်းရှိတယ်ဆိုရင်တော့ရွာကိုလာရောက်ပြီးတော့ပြောပြလေးရှိတယ်
ဒီလိုနဲ့အချိန်လေးပြောင်းလဲလာတဲ့အခါရွာကကြောင်းနိုင်စရာတော့ပြောင်းလုံးတော့မူသွားတယ်။ရွာမှာရှိတဲ့လူတွေကဖုန်ကြီးပြန်ပေါ်ကြောင့်နေရောညပါမအားလအောင်ရှိတယ်။ဖိုးထောင်ကလည်းဆရာတော်ရဲ့ရုပ်ကလန်နာကနေမခွာတော့ဘူး။သူလည်းအရန်ကိုဝမ်းနေတယ်။တ냐ဖိုးထောင်ရုပ်ကလန်နာမှာမိကနေအိပ်ပေါ်သွားတော့အိမ်မက်ထဲမှာအဘကိုတွေ့ရတယ်။အဘကတကိုယ်လုံးတန်ရာတန်ကြက်တွေနဲ့ဖိုးထောင်ကိုလူလေးလူလေးထပါအောင်အဘတို့ကိုကယ်ပါအောင်ကွာအဘတို့တိုက်ကဖျားပစ္စည်းတွေကိုလူလုံးမာတွေကလာလို့နေပြီအမြန်လာခဲ့ပါအဲ့လိုပြောပြီးပျောက်ကွယ်သွားတယ်ဖိုးထောင်လည်းအိပ်ပျော်နေရကနေလန်နှုတ်ပြီးတော့နဘေးမှာအိပ်ပျော်နေတဲ့ကာလာသားတယောက်ကိုနှုတ်ပြီးတော့အကျိုးချောင်းပြပြကလိုက်ခဲ့ဖို့ခေါ်တယ်အဲ့ဒီကာလာသားကဖိုးထောင်လာနောက်နေရထင်ပြီးဂရုမစိုက်ပဲနဲ့ဆက်လက်အိပ်နေရသူ့တယောက်ထဲတရက်ပင်ညီနောင်စီကိုပြစ်ထွက်သွားတယ်။တရက်ပင်ညီနောင်စီကိုရောက်သွားတဲ့အခါမှာတော့လူ9ယောက်ကကတော့ဝဲတွေခင်းချင်းပြင်ဆင်အားအဘအပါဝင်တက်ရှိတိုက်ဆောင်တွေကိုရိုက်နှက်မောင်းနှင်နေတာကိုတွေ့ရတယ်။အဲ့ခါမှာပဲအဘကဖိုးထောင်ကိုတွေ့တဲ့အခါလူလေးလူလေးကတော့ဝဲတွေကိုတွန်းချပြစ်အဲ့လိုအော်ပြောရာဖိုးထောင်ကအချိန်မဆိုင်မနဲ့ပြေးပြီးတော့ကတော့ဝဲတွေကိုတွန်းချတယ်။အဲ့ချိန်မှာသူ့နေမှာရှိတဲ့လူတယောက်ကဓာတ်နဲ့လှမ်းခုတ်တာကြောင့်ဖိုးထောင်ပြစ်ကျသွားတယ်။တိုက်စီရလို့ယူဆသူကလည်းဟာစီးပေါက်သွားပြီစီးပေါက်သွားပြီပြေးကြဟေးပြေးကြခေါင်းဆောင်ရင်အော်တယ်ကြောင့်လူရုံးမာတွေကဖိုးထောင်ကိုဝိုင်းအောင်ရိုက်နှက်ခုတ်ထစ်နေရကနေထင်ရမြင်ရကိုဆွတ်ပြကြတယ်။မကြခင်မှာပဲတော်လဲတန်ကြီးတွေထွက်ပေါ်လာပြီးတော့တိုက်ဆောင်မလို့ကြီးတွေခွေးနဲ့ကြီးတွေပေါ်လာပြီးတော့တိုက်ကိုလာဖြတ်သူတွေကိုလိုက်လံတက်ဖြတ်တယ်ဖုန်ကြီးပြန်မွန်းနဲ့တိုးနေကြကြောင်းရွာသူရွာသားတွေမသိလိုက်ဘူးမနဲ့အာယုံရောက်ပြီဖြစ်တာကြောင့်ရွာသူရွာသားတွေကအဲ့ရကထပြီးတော့ပြုတ်ွယ်ကိစ္စတွေကိုစားကြတယ်ရွာလေးကြီးဦးတာလာလောက်ရှိချိန်မှာတော့ဆရာတော်ရဲ့ရုပ်ကလနာမှာနေနေကြဖိုးထောင်ကိုမတွေ့တာကြောင့်ကလသားတွေကိုမေးမြန်းတဲ့အခါညကဖိုးထောင်နှုတ်ခဲ့တဲ့ကလသားကညတော်ကဖိပြက်ကိုပြန်ပြောပြတာကြောင့်အားလုံးစိတ်ပူသွားပြီးတော့လူစုပြီးတရက်ပင်ညီနောင်စီကိုလိုက်လာကြတယ်တရက်ပင်ညီနောင်ကိုရောက်တဲ့အခါဖိုးထောင်တယောက်ဒဏ်ရာတန်ကြက်တွေနဲ့တိတ်ဆုံးနေပြီဖြစ်ပြီးတော့တခြားလူစိမ့်တွေကိုလည်းဟိုနားတယောက်ဒီနားတယောက်နဲ့တိတ်ဆုံးနေတာကိုတွေ့ရတယ်အဲဒီခါမှပဲရွာသူရွာသားအားလုံးကယုံကြုံမရဖြစ်တယ်မြေကြီးတွေဝတ်တက်လာတယ်ညတော့ကဖိုးထောင်နှုတ်ခဲ့တဲ့ကလာသားကိုလည်းအကုန်လုံးကဝိုင်းဝန်းပြီးတော့စုပို့ကြတယ်အဲဒီကလာသားကလည်းသူကြောင့်ဖိုးထောင်တေးရတာဆိုပြီးတော့အရန်ကိုဝမ်းနေပြီးတော့ငိုကြည့်တယ်။အဲဒီနောက်မှာတော့ဖိုးထောင်ရဲ့နားရဲ့ကိစ္စကိုရွာသူရွာသားအများစုစုပေါင်းပြီးတော့လောက်ဆောင်ပေးကြတယ်။အားလုံးကချစ်ခင်ကြသူတွေမို့လို့ဖိုးထောင်နားရဲ့ကစီကားလာတယ်။ဒီလိုနဲ့ရဲလေတဲ့ညရောက်မှရွာသူရွာသားအားလုံးကိုဖိုးထောင်ကအိမ်မက်ပေးတယ်။အခုသူကအဲ့ဒီတိုက်မှာတိုက်ဆောင်ဖြစ်နေပြီးတော့နောင်ပွင့်မဲ့ဖျားရှင်ကိုဖိုးမြော်ရမယ်ဖြစ်ကြောင်းမကြခင်သူတို့ရဲ့တိုက်နေရာကြောင်းရှိတော့မယ်ဖြစ်ကြောင်းနဲ့ရွာသူရွာသားတွေကိုမကောင်းမှုမှာမမွေ့မလျော်ပဲနဲ့ကောင်းမှုကိုသာရှောက်ခွေကပြုတ်မှုနေထိုင်မှလို့ပြောပြီးတော့ပြတ်ခွဲသွားတယ်။အိမ်မက်ပေပြီးနောက်ညမှာတော့တရက်ပင်ညီနောင်စီကလူသားနေလဲတန်တွေကိုကြားလိုက်ရတယ်။အဲ့လိုလဲတန်တွေကြားပြီးနောက်ပိုင်းမှာတော့တရက်ပင်ညီနောင်ကြီးကအလိုလိုချောက်ပြလာပြီးတော့တိတ်ဆုံးသွားတယ်အဲ့ဒီဖြစ်ရကလေးကတရက်တန်းရွာလေးမှာဒီနေ့ထိပုံမင်းလိုဒဏ္ဍာရီလိုအဲ့ရဝင်ပုံမင်းလိုကလေးငယ်လေးကိုယနေ့တန်းထိပြောဆိုနေကြဆဲဖြစ်ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနားထောင်တဲ့မိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ